်ပါဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါဝင်းနေမှာတကယ်လုံးဝ surprise နဲ့ဒီနေ့တကယ်ဒီတော့တော်ပြီးပါဗျာဟုတ်ဒီကကျွန်တော်မနေ့ကကနေကြတာအဲ့လကကရိုက်တိုက်နေကြတာတိုက်တိုက်နေကြတော့အဲ့နေပြီးတော့ကျွန်တော်ဖုန်းဆက်လမ်းခေါ်တာကိုကြီးခေါ်ဆက်ကြွေးနေလို့ဆိုတော့ဘယ်ခေါ်ဆက်ကြွေးနေလို့ဆိုကျွန်တော်အင်းအဲ့ပရမမသွားတော့ဘူးအကမပြီးသေးတော့မသွားတော့ဘူးသူဟာဒေါသကြီးဟိုင်းရအောင်ဟိုင်းတိပီတာဟာလာမိုးကတိပီတာတိပီတာအဲ့ကြောင့်မပြောတာဘောနော်အဲ့တော့အရင်တော့အခုစကားဆက်ဆက်ပြီးတော့အရင်တော့ तू ကကျွန်တော်ကပြနေသေးတယ်ဘာလဲအဲ့အဲ့ကားလေးချိန်လာကူတဲ့သူရောသူပြနေသေးတယ်ဟောအဲ့အဲ့ကားလေးဟောဖြစ်တယ်ဗောအဲ့လိုကားမျိုးလေးချိန်လာသူဟာတော်ကြီးကွာလို့ငါလည်းမဝင်နိုင်ဘူးဟောမစဲစကားပြောနေတယ်ညအခုတော့တကယ်မေးကြမီရောငူရာပတ်စံငူပြလားသူတို့ကလည်းတကယ် surprise ကလည်းရူးရော့ဒီပါသူပြောတာမဟုတ်ဘူးတိချာလို့ထားလားဟုတ်လားအဲ့ဘောလုံးကြီးထဲမှာတော်ညှုပ်ထားတယ်ဖွင့်လိုက်တာနဲ့အဲ့ကိုအကိုရဲ့ဘောငါးနှစ်မြောက်မျောစင်းညွတ်ကခဲ့နေလေနှစ်တရာမွေးနေမွေးနေဒီဓာတ်ပုံတောင်းနေတော့အဲ့ဒါအကုန်လုံးကတ်ထားကြတယ်ကတ်ထားပြီးတော့ဆွဲဖွင့်လိုက်တာတော့တော်တော်ချောင်းထွက်လာအဲ့တော့လည်းအပြင်မှာကျတော့ဒီကတိထိုးတာရံပီလေးဖြစ်သွားတာဗောနော်ဟိုဟာတမိုးကြီးရနေတာမဟုတ်ဘောကိုယ်ဆပရိုက်လုပ်ရတကယ်ကိုတိတိမြင့်မြို့တကယ်ဆပရိုက်ဖြစ်သွားတာဗောအဲ့ဒီကလို့ခံစားလိုက်ရတယ်ဟုတ်ဒါဆပရိုက်ကဖွင့်နေတဲ့အချိန်မှာဗောဒါအရင်တော့ဒါတော့မမြင်ရသေးဘူးအဲမြင်ရတော့ဟာတိရတော့မြင်လိုက်ရတဲ့တော့မြင်လိုက်တဲ့အချိန်မှာစိုက်ကဲတော့လို့ထင်တာဟောစိုက်ရံမြို့လေစိုက်ကဲစီးလို့မရပါဘူးဗောနော်ကားကြီးတော့မထင်ဘူးလေဒါတော့တော်ချောင်းတော့ပါတယ်ဘာတော့လဲဆိုစိုက်ကတော့အစဲအကုတ်တင်တာလေကိုယ်တုံးငတုံးအဲ့ဟိုတော်ချောင်းတော့ကားတော့တုံးစိုက်ကကားတော့မပေးတော့ဘူးပေါ့ငါစိုက်ကလေးပဲဝယ်ပေးမှာပေါ့နော်အဲ့စိုက်ကလေးနဲ့ဆိုပြဆိုတော့ကျွန်တော်ကားတွေ့သွားတော့မှာအဲ့ဟာညာဖီးဖြစ်သွားတယ်ဒီကဟာရှင်ရနေဒီမှာလေဟာအဲ့တော့မတင်ဟုတ်လေပြီးတော့လေကိုကအကူကားမရှိဘူးကားမရှိတော့တတယူသွားတော့ကားတော့သုံးရမရှိဘူးပေါ့ဆိုတည်နေတယ်ကိုယ့်ရဲ့လိုအပ်ချက်ကိုတည်နေတော့ဒါလိုအပ်ငွေရလိုက်ကြည့်ပြီးတော့လိုအပ်ချက်တဲ့လုံပြီးတဲ့သဘောမျိုးပဲပေါ့နော်အပြီးတော့သူတို့အဖွဲသူတို့အဖွဲရှိတယ်ဒါကိုတင် we left the monsoon moon ဆိုတော့တဖွဲရှိတယ်အခုကအဲသူတို့ဘာသူဖွဲလိုက်အဖွဲတဲ့အခုဖွဲပါလေ KDM တန်ဟောစင်နဲ့ကိုတင်မောင်တန်ဟောစင်ပေါ့အဲ့တော့အဲ့လိုဖွဲပြီးတော့လုံတာအခုဒီကားအဖွဲကြတော့ကိုတင်မောင်တန်ဟောစင်ဆိုပြီးတဖွဲဖွဲထားဖွဲပြီးတော့အလုပ်ကြတာကြောက်လို့ကောင်းတော့ဗောနော်။ဒီကပီတိလက်ဖြစ်တာဗော။ဟုတ်။ဒါမွေးနေ့တိုင်းမှာဒါအကျုံးခဲ့ရတဲ့မွေးနေ့ပေါ်ရရှိရတော့ဒီနေ့မွေးနေ့ကတော့လုံးဝအောင်။ဟုတ်တယ်သူတို့ဒီနေ့မွေးနေ့ကတော့ဒူးစမ်းမှာဗော။အရင်တော့စေမောကကနေခါကြဒီဘယ်ဒီဂိတ်ဒီရောဒီနေ့ဝက်စီရောလာကြတာဗောနော်။ဟုတ်ဒီနေ့ကတော့ဟိုအိန္ဒိယခေါ်ပြီးတော့ဒီလိုလုပ်လိုက်လေဆိုတော့တကယ်ပီတိလက်ဖြစ်တယ်ဗော။ပြီးတော့တမိုးကြီးရာဆိုတော့ကိုလည်းအားနာတယ်။အားနာပဲယူလိုက်ရတော့ကိုဟင်းရော်အရင်ကတိပိစား तू ကတိပဲကျွန်တော်အကိုညာနေတာအခုဘာကြောင့်ညာနေလဲဆိုတော့ तू ကဟိုဘောအခု surprise ဖြစ်နေတဲ့သဘောလဲပါတာဗောနော်အဲ့ဒါအခုကတ်နေနေအပါအဘေးကြီးဟိုမဖြစ်နေတိုက်မနေနေလမ်းမှာလည်းခဏမဟုဘူးလို့နောက်မှသွားစားတာဗောကွာကိုကြီးခေါင်းဆိုးပြီးမှသွားစားတော့ဆိုတော့မဟုဘူးအခုလာလာဆိုမူးတော်ချုံနေပြီကို6နိုင်တခုနေပြီအဲဝင်သွားတော့မှလေဘာဝင်တော့တိတ်စိတ်နေတာပဲအကန်သားမှုကဟိုဝင်သွားပြီးတော့ตัวแคมเราอยู่ใหญ่นี่ดิไอ้กูไอ้กูญีมาดูย้ายอยู่อะเด้วนตัวละมาไอ้บงนี่บงนี่วะเนาะไอ้บงนี่พุ่นไล่ตัวบูอ้องนี่ตัดละหาเซอร์ไพรส์ไอ้เปียวนี่ต่อเลยจ้องตัดละตัดละเราสักเกดอลูกดิหาสิละบาลูกรู้ตู้ยอมกาสิวะเอ้ยสิตัวหากูลงงูมีอ่ะเอ้ยตู้ก็จ๋าเออเราอยู่ตัวละจี้ละอเปียวตัวบูอ้องนี่เนี่ยก้าวลุกดาหาสินละပြောလဲပြောတာဗောနော်ပီတီလည်းဖြစ်ပါတယ်ဟိုဗောနောက်ဆုံးတော့ကိုဟို1 nm တခုကတော့ပျော်ရွှင်တဲ့မျက်ရည်ပါပဲဟိုဒါကတော့ငါကြိုးစားလို့ဗောအလိုကြိုးစားလို့ရရရလက်ဗောနော်ပြောရမဆိုရင်ဟိုပေးလူတယောက်နဲ့တယောက်ချစ်ဖို့တော့မလွယ်ဘူးလေဟိုမြောင်မနမချစ်ကြတော့ခါကြချားတတ်တာဆိုတော့ဒါလေးကဟိုမိသားစုလိုချစ်ကြတယ်ပြီးဖုန်းကြီးတွေစွန့်ကတ်ကြတယ်အာဖုန်းကြီးစွန့်ကတ်ကြတယ်ကိုမပါမဲနဲ့သွားကတ်ကြတာအဲအဲ့ဒါကြောင့်အရန်ဟောဖြစ်တာအဖိုးကြီးလည်းဆုံးခဲ့ကြတယ်ပြီးတော့အခုဒီလိုမျိုးလဲဟိုဝိုင်းပြီးတော့လှုပ်လိုက်တဲ့အချိန်မှာဟိုပေါ့ငါထက်ကြိုးစားရမယ်ဆိုအတိလေးရတာပေါ့ငါကြိုးစားလေလေငါ့ကိုချစ်ကြတဲ့လူတွေများအဲ့လိုပုံစံလေးရတော့
တက်နေလောက်တော့အမှုပညာလုံးမှာတော့အထီးသီးမီမီကြိုးစားနေလို့ပြပါမယ်လို့ပြန်နေပြောချင်ပါတယ်ဟုတ်ဟိုပိတ်တက်တယ်ကိုတင်းမှတ်ပြီးတော့တောင်းကြီးလာရတော့ပြောလို့ရအဲ့ဘောဘောအဲ့လိုဖြစ်သွားတာပေါ့နော်အဲ့တော့ဒီလိုအတိမတ်ပြူရဲဆိုတာဟို surprise အနေနဲ့အတိမတ်ပြူရဲအဖြစ်တော့ကားနဲ့ပြောတာမဟုတ်ဘူးပေါ့နော် surprise လုပ်ပေးတာများလာလေဟောဟိုဘောဘယ်လိုသူမသွားမစားပဲနဲ့အိမ်ပံ့ပိုးပေးတာဖြစ်တယ်ဒီအများကြီးပီတိလည်းဖြစ်တယ်ပြီးတော့မင်းအလုပ်လုပ်အောင်ဟဲ့ဆိုတော့တောင်းဝင်ပေးလိုက်တယ်လို့ပဲအဲဟိုဒီအိမ်မဲ့ဟိုမထွင်းလို့မရတော့ဘူးလေကို့အနေနဲ့ကို့မိသားစုဘဝမှာငါအလုပ်ကြောင့်စူးစမ်းလို့ငါတန်ရတာဖြစ်တယ်ဒီတော့မူတည်ပြီးတော့ငါစူးစမ်းအောင်မယ်ဆိုတော့အတိတော့အများကြီးဝင်ပါတယ်ဟုတ်ကိုယ်နဲ့ရင်ဒီကိုယ်ဒီကားကိုလိုက်လိုက်ကြတာဒီကားကိုလည်းလိုက်ကြသေးတယ်မဟုတ်ဘူးသူကားနဲ့ကိုတို့နှစ်ယောက်သူ့ကားပေါ်ကိုကစီးတာဟုတ်သူကားဆိုသွားလိုက်ကြအခုဒီကားမျိုးကြိုင်လာတယ်အခုလာရောလမ်းပြတ်သွားတဲ့ကားလေးအဲ့ကောင်မိုက်တယ်အဲ့ကောင်ပြန်ကားလိုပဲဖေးတောင်လေးလိုနားပေါက်လည်းပါတယ်ဘယ်လိုလဲမတော်ဘူးကွာမင်းဘာလျှောက်ပြောနေတာကွာတော့နားလည်းသေးတယ်မဖြစ်ဘူးမဟုတ်ပါဘူးလေမိုက်မိုက်လာမင်းဝယ်ပြောင်းမလို့လားသူနောက်လည်းသေးကွာဟောကြက်လာလို့မေးရပါကိုတဲ့ဆိုတော့ကျတဲ့ဘောကွာလို့ကားတော့ငါမရှိတော့ကြိုက်တာဘောကွာလို့အဲ့လိုပြောလိုက်တယ်ပြောလိုက်တော့အပြင်းတော့အဲ့လိုပုံစံပြောဒီကောင်ကြိုသိထားတော့သိသွားရလေအဲ့ကြောင့်ဟောဒီကောင်ကြိုပြီးတော့အဲ့ချိန်နဲ့ဟုတ်တယ်ကျွန်တော်အဲ့ချိန်နဲ့ကြိုသိတာအခုတစ်ပတ်ကြော်ပြီးသူသိတာဒီကားရောက်နေတာတစ်ပတ်ကြော်ပြီနော်တစ်ပတ်ကြော်သွားပြီအဲ့အဲ့အိမ်မှာထိုးတာတစ်ပတ်ကြော်သွားပြီတဲ့ဝယ်ပြီးတော့သိတာဆိုမွေးနေ့မရောက်သေးလို့ဆိုရောအဲ့အဲ့ပြောပြနေသေးတယ်ဟောကျုံမပေးလိုက်တာမားတယ်ကွာ။ဟိုကျွန်တော်လည်းဟိုအခုကိုဗစ်ဖြစ်တော့သွားစရာမရှိတော့ကားရက်တူတာ။အဲ့လိုဝင်ရတာ။ဘာပြောပြောတယ်။အခုနောက်မှနူတော့ကားတော့တစ်ချက်လမ်းကြည့်လိုက်သေးတယ်။ဝမ်းလန်းသွားတယ်။ကိုကမှဒါအကြီးဆုံး surprise လို့ပြောရတာ။အမေအကြီးဆုံး surprise ပေါ့နော်။ဘာလို့လဲ။ရပါတယ်လေ။ဟိုဘောဒီမြင့် surprise ဒီလေးအများကြီး။ဒါပေမဲ့ပြောတာပေါ့ဒီမှာဒါလေးဆိုတော့အဲ့ရထားတာလေအကုန်ပြောတယ်ဟုတ်ပြောတယ်ဟောကျွန်တော်ကားရည်လို့မဟုတ်ပါဘူးဟိုအကုန်လုံးကားရည်ရတော့ပို့ပြီးပီတိပြစ်မိတာပေါ့ဟိုကိုသက်သက်သာမှာတရားပထမဦးဆုံးပဲပေါ့နော်ဟိုအတိမပြုတ်ပေးတဲ့အတွက်လည်းအများကြီးဝမ်းသာတယ်ပြီးတော့ကားလည်းဒီမြေကမှကိုလူချင်းလူချင်းတကအဲ့အဲ့စိတ်ကောကျွန်တော်အရင်ကြိုက်တယ်အခုအဲ့လိုဖြစ်သွားတဲ့အတွက်ကိုကြိုက်လေသိသွားတာပေါ့နော်ဟိုလည်းဒီကားလေးကိုဘယ်လိုလေးတောက်သွားမယ်လို့ပြောတက်တက်အဲ့တော့အခုတော့ငါတော့ဇီရိုမိုင်းပွင့်တာနဲ့ဟိုနေတော့ဘူးစီစီဒါသူကြည့်နေရမနေ့ကတော့ဖုန်းပြောလိုက်သေးတယ်တသားတို့ကအခုမရေမှာရုပ်ရှင်နေလေကလေးတွေကစုပ်ပြီးရိုက်နေကြတော့သူတော့မပြီးအခုတော့အဲ့မှာဆိုတော့ပြီးရင်တော့သူကပြန်လာလို့မရဘူးလေလာလို့မရတော့ဖေဖေအဲကားသစ်ဝယ်ထားရပေါ့အဲအခုကဟိုသူလည်းပြန်လာလို့မရတော့အဲဇီရိုမိုင်းပွင့်တာနဲ့တန်းလာမယ်လို့ဟိုပြောထားတယ်တသားလည်းတည်ရตีว่าล่ะว่า तू มันเนี่ยงูเลย तू อ่ะโฟนเนี่ยมา तू ป่ะ तू ลาจีนเนี่ยป่ะเนาะดิ तू โฟนเนี่ยมาป่ะดิไลฟ์ลงจ๋าแล้ว तू รู้จี้เนี่ยจ๋าป่ะเนี่ยอ่ะครับอ๋อแล้วทีนี้ตะตาอ่ะดากูเนี่ยไลฟ์จี้ไปแล้วกูงูน่ะด้วยป่ะเออ तू งูจีนโหเนี่ยตูงูจีนโหเพเป้เนี่ยยี่ तू งูจีนน่ะป่ะแล้วก็เมงูจีนน่ะบาเปิ้ลยังงูเปียมะลาโหล तू แอดเกมบุ๊กด้วยเนี่ย तू ไม่เนียนกูดิไอ้อะอย่างคลิปตัวเปียวล่ะป่ะตูรู้บักก็เลยกูเคไลน์โนအာဦးမမေတို့ကိုစိန်ဟောဟောလဲတွန်းတွန်းတို့ကိုစပရိုက်လုပ်ရတယ်လေမနေ့ကဟောဟောနဲ့ဟောမူဗီနဲ့လုပ်ကြတယ်လုပ်ကြတယ်သူတို့စုပြီးရိုက်နေကြတာဆိုတော့အဲတွေ့လိုက်ရတော့ရိုင်းပြောတာပေါ့သူတို့ဝိုင်းပြီးအော်ကြကိုစမင်းဘာပြောရလဲဆိုတော့ဟောအားလုံးဟောဒီပေးတဲ့အားလုံးပေါ့နော်ပြတော့တပင်းအောင်ချစ်တယ်မိပါပြသူတွေရောကျွန်တော်ပုံမြင့်ဟိုကားရည်လို့မပေါ့ကျွန်တော်ဒူရတဲ့ကိုလက်ပီတီဖြစ်တယ်ဝမ်းလက်တာတယ်ဟိုထပ်ပြီးစူးစမ်းပြပါမယ်အမှန်တကယ်ပြောရင်ကျွန်တော်ကဟိုဘောအလုပ်အားကြောင့်ရလာရပေးတတ်ပြီကျွန်တော်ရဲ့ပေးတတ်ကလေအလုပ်ကိုချိန်ကြပြီးအားပေးကြရပေးတတ်တယ်ဟာဆိုကျွန်တော်ဟိုအိမ်တော်လည်းကြာထားပြီခလေးပေးခင်းနေပြီဆိုတော့ဟိုဘောနုပြုံကလည်းတော့ရော့တာပေါ့နော်အဲ့ကြတဲ့မှာဟိုကြိုက်တော့လည်းမတက်နိုင်ဘူးကွာဒါပေမဲ့လေဟောပေါ့အဲ့လိုချိန်မှာအလုပ်ကိုဦးစားပေးပြီးကြိုက်ကြတယ်အဲ့ဒီတော့ကျွန်တော်အလုပ်ကိုထိထိမိမိနဲ့ဟိုတောင်းဝန်ကြည့်အောင်လှုပ်ဆောင်ပေးပါမယ်လို့ဒီကနေလည်းပြောချင်ပါတယ် MC ကနေပြောပြန်တော့ကြတော့ကျွန်တော်ပေးသက်အတွက်လည်းအများကြီးအစ်စ်တွေတွေးနေပါမယ်လို့
တော့ဒီကနေပဲလမ်းပြောပြရမှာဟုတ်ကောမီးယာနဲ့ဘလို့အစ်တေချပြရမယ်ကျွန်တော်တော့အခုစီစဉ်နေတာမိုးရာသီပွဲပြီးရင်နောက်လာမဲ့ကန္နာတွေပေါ့နော်ကန္နာတွေမှာပွဲမထွက်သေးရသေးလို့ရှိရင်ဘယ်လို online ပေါ်နေဘယ်လိုစီစဉ်လို့ရမလဲပေါ့အဲ့ဒါလေးကိုတွေးပြီးတော့ချက်လုပ်ပေးပါမယ်မိုးရာသီပြီးတော့မလဲတလာကတော့တလာတော့ကြံသေးတယ်အဲ့ဒါပြီးရင်မိုးရာသီစောင်းရာသီကြလို့ရှိရင်အမေရိကန်ဘာမှမလုပ်ပေးထိုင်နေလို့တော့ရတယ်ဘာလို့တော့ကျွန်တော်တို့ကပိတ်ထားကြတော့ကိုဒါပေမဲ့လည်းကျွန်တော်စောင်းရာသီကြလို့ရှိရင်လည်းတမျိုးတစ်ပုံဘလို့ပိတ်သက်ကြည့်လို့ရအောင်အသစ်သစ်နဲ့ထွင်ပြီးတော့လှုပ်လှုပ်ပြီးတော့ခဲလို့ကျွန်တော်တို့ကလည်းဟိုရုပ်ရှင်ရိုက်နေတဲ့သဘောပဲဟိုတပတ်တစ်ခါတပတ်တစ်ခါရိုက်ရိုက်ပြီးနေအောင်ပေါ့နော်မထအောင်လုပ်ပြီးနေတော့အရင်လည်းပင်ပန်းတယ်အားလည်းဆက်ရတယ်အဲ့လိုလည်းကျွန်တော်စောင်းရာသီကိုထပ်ပြီးစူးစမ်းပေးပါဦးမယ်လို့ပြောချင်ပါတယ်ဟုတ်ကဲ့အခုလိုက်ချင်းနေပြီပေါ့ဟုတ်ကဲ့ဘယ်နှချိန်ရှိပါလဲအကိုတို့က6ချိန်ရှိပါသေး6ချိန်ရှိပါသေးဟိုပေါ့7ချိန်ကပါလေအဲကြောက်တော့အခုကျွန်တော်အကိုတို့ပိတ်နားလိုက်ပြီဟိုဒီတရက်ကပြီးရင်မနေ့ပြန်နားလိုက်ပြီဟုတ်ဒီတရက်တော့ကလိုက်အောင်ပေါ့ဒီတရက်ပြီးကပြီးမနေ့ပြန်နားလိုက်မယ်ပြီးတော့နောက်တစ်ပတ်နားမယ်ဟိုကြောကချိန်နေကြောက်ခဏလေးဟိုတစ်ပတ်လောက်တော့ဟားလိုက်မယ်ပေါ့နော်ဟားလိုက်ပြီးတော့နောက်တစ်ပတ်ကိုနောက်ဆုံးပြီးပြန်ကပေးမယ်အဲ့လိုကိုလို့အခုကတော့ဟိုကြည့်လိုက်လူလည်းများပါတယ်ဟုတ်ဟိုကျွန်တော်တို့ဘုံမှာသဘင်ဆိုတာဒီနေရာတနေရာရှိပါ ਈ ဆိုတော့တည်သွားတာပေါ့နော်ဒီလိုကြည့်လို့ရတယ်ဆိုတော့တည်သွားတော့ရှိုးကလည်းနှစ်နာရီစာရှိုးပဲဆိုတော့ overall လည်းအစ်စ်တွေတစ်တွေပြီးတော့သဘင်သမားတွေလည်းအကုန်လုံးပေါင်းတာပေါ့အခုနဲ့ဟန်စာမိုးဝင်းနဲ့ပေါင်းလို့ပဲအားလုံးစုပြီးတော့လှုပ်လှုပ်ပြီးကြတာဟုတ်ဆိုဦးနန်းဝင်းတို့လည်းရမလာကြပြီလိုဝိုင်းလှုပ်ပြီးကြတာပေါ့နော်အဲ့လိုအများကြီးဝမ်းသာပါတယ်ဟုတ်ပါဘူးတုံးတယောက်တည်းနဲ့ဆိုင်ရလို့ပေါ့သဘင်ကအကုန်လုံးဟုတ်စုပြီးတော့ဟုတ်ဟုတ်အကူရမိုးရသည်ဆိုတဲ့အရာလေးကထားပြောင်းသွားတာပေါ့ဟောမိုးရသည်မှာဒုက္ခလို့ရတယ်ဆိုတဲ့အရာလေးကအကူရအခုဟန်သာကြီးရဲ့နှစ်ယောက်တူတွဲကားတဲ့ခါမှာလာကူညီရတဲ့လူတွေအခုဦးနန်းဝင်းတို့လာကူညီရတယ်ဦးမုံဝင်းတို့လာကြတယ်ဟိုအကာမိုးဝင်းတို့လာကြတယ်ညီနေမိုးဝင်းမေတ္တမောင်ဆန်းဝင်းတို့လာကြတယ်ဆိုတော့အားလုံးစုံသွားတာပေါ့နော်တပင်းသမားတွေစုပြီးဝေးရဖြစ်သွားတာပေါ့နော်အဲ့ဒါလည်းကိုအများကြီးပီတိဖြစ်ပါတယ်ကံပါပဲကာလာတော့နင်းတော့အဲဟိုလေးပြပြတယ်ဖိပြတာလက်ကုတ်တယ်မကြောက်တော့နင်းလေးပြပါဟိုစင်မောကအမြဲပြောနေကြလက်ကုတ်တီအောင်လို့ဘာညာကပြောတာအခုလက်ကုတ်တီအောင်လို့ဆိုတော့တယောက်မှမရှိတော့ဟိုတီးခိုင်းလို့မရအောင်အဲ့ဒါ KB မမရရပဲဟိုကီးဘုတ်တီးတဲ့ညီလေးကကျွန်တော်ပြောတာအခုတည်းကျွန်တော်ကီးဘုတ်တီးကလက်ကုတ်သာထည့်ပေးရမလားလဲအခုအာမတင်ဘောနော်ရပါကွာထည့်မနေပါနဲ့တော့အဲ့ဆိုအရင်ကသူပေးတဲ့နယ်သူပြောပြောဆိုနေကနေကြတော့နော်ဟိုဘယ်အကြည့်လိုက်တော့ကင်မရာသုံးလုံးပဲရှိတယ်အဲ့တော့နည်းနည်းလေးတော့ဖြစ်တာပေါ့ဟိုနည်းနည်းလေးတော့အားဆိုင်ရတာပေါ့ပိတ်သက်ရှိတယ်ဆိုတော့အမူနဲ့အတိလေးနဲ့ကလိုက်ရတာပေါ့ဟိုအားပေးတဲ့ပိတ်သက်ကလည်း online မှာတိတိမိမိပါအားပေးပါတယ်အဲ့တော့လည်းအများကြီးဝမ်းသာပါတယ်ကြိုးစားကြိုးနဲ့တာပေါ့ဟုတ်ဒါလည်းနားသူများတွေအကုန်လုံးနားနေရတယ်ဟိုနုမြတ်သမားကြီးအကုန်တယောက်မှမရရဘူးနားနေချင်မှသူတို့ကရုပ်ရှင်လည်းမရရအောင်အဲ့လိုရှင်ဒီမှာဂျာလှုပ်ပြီးတဲ့လူမာလာမြိုင်လည်းကျေးဇူးတင်တယ်ဟုတ်ဆိုကျွန်တော်ဒီဒါလည်းရုပ်ရှင်ရိုက်ရေးတစ်ခုပဲပေါ့နော်တော့ဆက်တခွေထုတ်တပတ်ကူတခွေထုတ်ဆိုတဲ့ပုံစံဖြစ်နေတယ်အဲ့ဒါကြီးလုတ်ပစ်လိုက်တာတော့အများကြီးဝမ်းသာတယ်အဲသူနေရာမှာကပြတ်ဖြောပြီး live မဟုတ်တော့ဘူးလေ live လိုက်ပဲလေဒါပေမဲ့ပေးသက်မပါ live ဆိုတော့ရေကူကြီးတသက်ကြီးဖြစ်ကြပါပေါ့ရေကူကြီးတသက်ကြီးဖြစ်နေတော့အဲ့ဒီအတွက်ပတ်မိုးပေးတဲ့လူအကုန်လုံးအများကြီးကျေးဇူးတင်ပါတယ်ဟုတ်ဟုတ်ဒါတစ်ခုကလည်းဒါအဲ့ဒီဆက်ဆောင်နေတယ်ဟုတ်ဟုတ်သူတို့အခုအဲ့ကြောင့်မို့အဲ့ဒါကြောင့်မို့နားပေးလိုက်တာပါသူတို့လည်းကကြင်ကြတာပေါ့တပတ်ကိုတစ်ခါနှစ်ခါပဲကရတယ်သူတို့ကကြင်ကြဒါပေမဲ့ကျွန်တော်ကယောဂချင်းနေဘူးဘာဖြစ်တော့အိမ်ထဲမှာအောင်းခိုင်းထားလိုက်အခုပြန်တော့မလုပ်ဘူးအဖွဲလူပြန်မလုပ်ဘူးဟိုဟိုပေါ့ဟိုတွားကြလာကြကရနေကြတွားကြလာကြရှိတဲ့အတွက်ကိုကပေါ့အရင်ကလည်းစေးပါစစ်တယ်ဟိုတိုက်လက်တိုက်နေအဲ့လိုအပြားရပါတိုက်နေအဖြစ်နေတယ်ဒါပေမဲ့တွားကြလာကြရှိနေရအောင်ပေါ့အဲ့ဒါကိုအခုကများတော့ကြောက်မှဆိုလို့ဆိုပြီးတော့အခုတော့နေပြောဘာဖြစ်လိုက်လဲရက်လိုက်တယ်ပေါ့နော်ရက်လိုက်ပြီးတော့အဲ့လူတွေကိုလို့အပြစ်မလွတ်တော့ဘူးအထဲမှာပဲနေခိုင်းလိုက်တယ်ယောဂချက်ပွားမှကြောက်လို့အဲ့လိုနေခိုင်းလိုက်ပြီးတော့စကပြီးနောက်တစ်ပတ်ကြော်ပြီးစကပြီးဆိုတဲ့အချိန်မှာဟိုကိုလို့ပြန်ပြီးတော့လာခိုင်းမယ်တတိယမှာပဲစုနေဆိုပြီးတော့အိမ်ကားပေးလိုက်တယ်သူတို့အဲ့လိုလုပ်လိုက်တယ်ဒါတော့အကိုစေတနာပေါ့နော်အဖွဲ့ရရလည်းတကယ်စေတနာရှိကြပါလေသူတို့လည်းကူညီမယ်တဲ့ဆိုတော့ဟုတ်ကဲ့ဟုတ်တယ်ရှိချင်ပါဒါစောင့်နေရတယ်အဲ့ဘောအဲ့ခက်ခဲနေကြတော့ကိုရအရင်ကဘာဖြစ်တာပေါ့အခုလည်းအခု online ရလို့အဖွဲ့ကိုကျွေးရတဲ့သဘောဖြစ်နေတာပေါ့ online system နဲ့ကားရလို့ကျွေးရတယ်ပေါ့အမေရိကန်ဆိုရင်ကိုလို့လည်းလုံးမရှိလို့ကျအားလုံးသားပဲလေပြီးတော့အဲ့ကားကိစ္စလည်းအရေးစုတယ်တော့ဒီချိန်မှာငွေရှားတယ်ဒါအခုဘာဖြစ်လဲပေါ့ဒီချိန်မှာပေးတာပဲအများကြီးဝမ်းသာတယ်ဟိုလေးတက်မှာဒီအရင်တော့အလိုပေါ်များနေတဲ့ချိန်မှာပြီးလဲ
အခုကအိမ်နဲ့အိမ်မှာမိသားစုတူဝင်တယ်အပေါ်ဝင်ဆိုတော့ရန်ရှားနေအဲ့အချိန်မှာကို့ဒါချင်းတော်ကြီးလို့ပေါ့နော်ဟိုတန်ဟုံးနေဖြစ်တော်ကြီးလို့ပေးကြတယ်ဟိုဒီမှာဟိုငါတို့ပတ်စံပေါ်နေလို့ပေးတာမဟုတ်တော့တန်ဟုံးနေမွေးနေ့ရောက်တော့အာမွေးနေ့မွေးလာလဲစုံလို့အကိုကစုံတဲ့အတွက်တန်ဟုံးနေရှိတယ်ဆိုပြီးတော့အကိုဒါပေးနေတဲ့အအများကြီးနဲ့ဂုံယူတယ်အဲ့တော့ဟိုလေကျန်တဲ့လာညကျန်တဲ့နေ့တွေမှာပေးတာဆိုသိတော့ဘာဖြစ်မှာမဟုတ်ဘူးအခုကငွေရမ်းရှားနေတဲ့အချိန်မှာအဲ့ဒီတို့လည်းအဖွဲ့ကြီးလည်းအဲ့လိုပဲတပတ်မှတစ်ခါကရတာဖြစ်တဲ့အတွက်အခုတော့မကပြစ်လဲထောက်ပံ့မယ်လို့လုပ်ထားတယ်ပြီးတော့ဟိုဘောဒီကန့်အုံးနေမှာအခုအလကားကျွေးထားတယ်လေအခုနားတဲ့ရက်လဲကျွန်တော်ကျွေးထားတယ်အဲ့ဒါတော့ကိုကုသူပေါ့နော်ရှိတဲ့အဖွဲ့ဘယ်လောက်ရှိမှဆို40 60လောက်ရှိမှဟမ်50လောက်ရှိမှ60 60လားအဲ့လောက်ရှိတယ်အဲ့တော့အဲ့ဒါအားလုံးကိုဒီဘာကံဝင်နေနေနဲ့ကော်နီဝင်နေနေနဲ့အဲ့အိမ်နဲ့မထွက်ပါနဲ့အဲ့လိုတာဒီကိုတော်နဲ့မထွက်ပါနဲ့အဲ့နေပြီးတော့ကိုလိုကျွေးအဲ့အဲ့ဒါတော့အရန်ကပြစ်သွားတာပေါ့နော်ကောင်းသွားတာပေါ့ဟုတ်အွန်လိုင်းကနေနေဝင်ခုပါတယ်နော်အွန်လိုင်းကအဲ့မော်အဲ့ဒါဝင်ခုလို့ကိုစင်ပြွားတာလေဒါမိုးရသူဆိုပြတ်သွားပြီလေအမှန်တကယ်လုတ်လို့ရမှာမဟုတ်တော့ဒါပေမဲ့အွန်လိုင်းဝင်ခုလိုက်တဲ့တော့ကိုအစင်ပြွားတာပေါ့ဟုတ်ကိုဗစ်ကိုအွန်လိုင်းတိုက်နိုင်လိုက်ခင်ဗျာဟုတ်သာလီယာတယ်ရမှာနော်ဟာတယ်ရမှာဟာသူကအဆက်ဘူးလားသူလက်ရှိတာပူတယ်ပူတယ်ဒါပေမဲ့ तू ကကိုလောက်ဟောပြတ်မှာမဟုတ်ဘူး तू ကတောထဲမှာတောထဲမှာရွာထဲမှာပေါ့ပြောတော့မရေရနေပြီးတော့တောရသေးတယ်တနားရီလောက်မောင်းမအဲ့ရွာရောက်တယ်အဲ့ရွာအတွက်အဲ့ရွာထဲမှာဆိုတော့နည်းနည်းလေးတော့ဟောပြတ်မှာအသွားလာနေတယ်လေရွာဆိုတော့ကန့်တက်လိုက်တယ်အဲ့ကြောင့်လို့သူ့ကိုကြာပူစံလုံးလုံးဘုံကြောင်မှနေတာ तू ကတောတော့ဟုတ်နေတာကိုသာဒီရန်ကုန်မှာဆိုနည်းနည်းပူအောင်ပါတတကိုစိတ်ပြန်ပူပေးလားပူတယ်ပူတယ်เนี่ยนะฟูเลยปิ๊ดแล้วมันตุ๊ดกูเนี่ยไม่แตกอูบ่แตกอูตัวกูมาละเสียยีซุบไปมาตัวเสียยีเพี้ยนเลยตัวไอ้เรากูละจั่วละเพมี่เพมี่เนี่ยน่ะจะตายย่าหมอบ่อูอะแม้ตัวอ่ะตัวโจ้ซะโลอู้ขึ้นละตัวอธิมาปิ๊ดอ่ะบ่ได้แล้วไอ้ตัวเมงาตาหมอบ่ว่ายันผิดเนี่ยไอ้กูเนี่ยโหดีนี่โหดีนี่อ่ะมวยนี่จ้ะรอเพมี่เนาะเนี่ยตาติงแกกัดไปได้เนาะไอ้เราละเปียวนี่มวยนี่มาပြောပြောပြတာဗောအများနဲ့ပုံပို့တယ်မနေ့ကဆိုလေမောက်တဲ့ခန်းနဲ့တားတဲ့ရေဘလိုကူးလိုက်တယ်ဒီလားဟာမင်းစိုးရိမ်စရာကြီးလာလို့လို့တယ်ဒီကြည့်ရတာရေကမှသူပြောနေရဗောပြောလို့ပြောနေအခုလို့မြင်လိုက်တဲ့သူနည်းနည်းပြန်လာခြင်းနေပြီဟိုမှာကြတော့မရဘူးသူ့ဘမအကိုလို့အကိုခေလိုက်အောင်မေးတယ်ဗောကျွန်တော်တို့အစင်ပြေရလားဗောတသာသူဘလိုပြောလဲဆိုတော့ကလေးတွေစိမ့်ဆိုသူစိမ့်မပြေဘူးလူကြီးနဲ့သူနဲ့တွေ့ရင်အဆင်ပြေတယ်။ဘာလို့လဲကလေးဆိုသူကစားဘက်မဲ့သွားတယ်လေ။ကလေးရဲ့အကုန်စုံပြီးဆိုရင်ကစားအဲ့ dialogue တွေမပြောတော့ဥက္ကဋ္ဌရဲ့အစိတ်တွေညက်တယ်။သူကကစားဖို့ပဲဥတည်နေတာ။အဲ့ dialogue သူစိတ်ဝင်တာ။ဟောအကြောင်းလူကြီးနဲ့ကြတော့လုံးလို့ရတဲ့ခါမှာတစည်းဆိုတကက်ပဲ။အဲ့လိုပုံစံဆိုတော့ပုံပြီးတော့သူတို့တက်အဆင်ပြေတယ်။အကလေးဆိုပြီးဆိုငါတော်ထိုင်ရတာကွာတဲ့။အဲ့ဥက္ကဋ္ဌပြောပြ။ဒါတော့ပြောစရာတခုပေါ့နော်။သူတို့ကလေးကလည်းရှားတယ်လေသူကလေးပဲနဲအောင်ဟုတ်တယ်သူတို့အများကြီးဆိုတော့သူတို့အဲရိုက်တော့အစင်ပြအခုဘလောက်6ပိုင်းတော့ပြူလိုက်လို့ပြောတယ်ဟောတော့အပီးရည်လားပြီးရတယ်အဖုံးဆက်ပြီးတော့အဲ့ဒါဘာပြောလဲဆိုတော့ကလေးစင်စင်မပြူအဲ့ဒီကဘာငိုကန်းကန်းလားမသိဘူးအဲ့ငိုတဲ့နေရိုက်တော့အရှင်စင်မပြူလို့တဲ့မပြူလို့ဆိုအဲ့ဒါလမ်းပြပြောလိုက်တယ်မင်းငါနေမှာပြန်ရိုက်ဆိုတဲ့ဟာတော့ငါမရှိဘူးနော်လို့ဒါကသူတကယ်ကြောက်သွားတယ်ဟောဟုတ်ပါဟုတ်ဟုတ်ဟုတ်တယ်အဲ့ဒါဘာလုပ်တာလဲမဟုတ်တာကစားတဲ့ဘက်ဘက်နေလို့ကစားခြင်းနေတာအဲ့ဒါမတ်နေတော့ငိုတတ်ဘူးဆိုဟောအဲ့လိုမလုပ်နဲ့အမင်းစင်ပေါ်မှာတော့ငါ့တက်တောင်းမလုပ်နေပြီတော့အခုကြောင့်ဘာလုပ်တာလဲဆိုနောက်နေ့ကျတော့စင်ပြွားတယ်အဲ့လည်းစူလိုက်ရတယ်ရဲ့ဒါတော့ကုလို့ဒါတိုးဆောင်လုံနေရဲ့ဟောကိုဒီလည်းမလို့လေးဒီလေးပြန်ပြရအောင်ဝမ်းသာတယ်ဘာလို့ဆိုဟောဖြစ်နေရတယ်သူရုပ်ရှင်မင်းသားရုပ်ရှင်လည်းလုပ်ပေါ့ဒါရုပ်ရှင်မင်းအော်တူဆောင်လို့ရနေလို့ရှင်ကိုမတောင်းပေးမမဆိုလို့ကိုတို့တို့ပေးမမဆိုလို့ဟောသူ့ဘက်ကဒါမှမဟုတ်ဒီသဘင်မဲဝါသနာပါလဲကိုကဆက်လုပ်ပေးရမှာပဲကြီးလာမှာသုံးဖြည့်ချက်ချာမှာပေါ့နော်အခုလက်ရှိမှာတော့သူကတော့ဘာလာလာဆက်ပြေးတယ်ဟိုဘက်ရုပ်ရှင်လည်းဆက်ပြေးတယ်ဒီဘက်လည်းဆက်ပြေးတယ်ဆိုတော့တော်သေးတာပေါ့ဒါမဲ့ဒီကောင်ကနည်းနည်းလေးတော့ဟောဖြစ်တော့ပေါ့သဘင်ုံပူပြီးအာတန်တာပေါ့ဟိုရုပ်ရှင်ရိုက်တော့တော့ဥက္ကလိုင်မေးကြည့်တော့အစင်မပြေဘူးလားဆိုတော့ပြေးတယ်အော် dialogue တွေပါပြောမှဥစားယူရတယ်အကွက်တိပြောပေးတယ်တဲ့ကလေးနဲ့တွေ့ရင်လားအဲ့လိုဖြစ်တာဆိုတော့သူတို့လည်းအများကြီးဂုံယူပါတယ်ကိုမတင်ပေးလိုက်အောင်လေကိုတင်ပေးပြီးတော့လွတ်လိုက်တာမဟုတ်ဘူးလေ
ဘာလုတ်ပြအောင်လုတ်ခဲ့နော်ငါသားဆိုလုတ်ပြအောင်လုတ်ခဲ့ဆိုအဲ့လိုပြောလိုက်တော့ तू อ่ะအဲ့ဒါဥခဲ့လိုက်ဥမှတ်ထားခိုင်းပြီးတော့ကိုစမင်းသားမို့လုတ်ပြတာမဟုတ်ဘူးအဲ့ तू อ่ะ तू အဲအဲ့တော့ပြောရတာ तू อ่ะငယ်လေးကလာမတော့ဘူးကွာအဲ့တော့သူဟိုဒိုးပေါက်တယ်ပေါ့အဲ့ရရတဲ့သူကလာလှုပ်တာကိုဖဲတာပေါ့သူကဒါတော့နောက်တဲ့ဒါရုပ်ရှင်မကလန်းလာမယ်ဆိုရောကိုကြီးဒါပေးလိုက်တော့ရှင်းမလားအကြောင်းကလည်းလွတ်ရင်တော့ပေးရမှာပါဟုတ်သူနှစ်ကားလောက်ဒါဒုတိယကားပဲပေါ့ဒုတိယကားမှာဒါကတော့ဒီနည်းနည်းလေးပုံများတယ်ပေါ့ဇလန်းနဲ့ဆိုတော့ပုံများတော့ဒီမှာသူတိစောင်းတော်ဝိုင်းရွာလိမ့်မယ်ဘယ်သာပုံပြအတွေ့အကြုံပုံများသွားလိမ့်မယ်အဲ့တော့နောက်လာမယ်ဆိုရင်လည်းဒီပေးကြောင်းတာလည်းလွတ်မယ်ဆိုရင်တော့ပေးလို့မှာပါဟောဒီအားလေးကလွတ်ပေးလို့နေတော့သူ့ကာရီတာလေးပိုကောင်းတာပေါ့သူ့ဆောင်ကြက်လာပိုတက်လာတာပေါ့ဟောအခုကတော့ surprise ဒါကာရီဝါရီကခုဘော်တိုင်းခုကနေဟောဘယ်နေတိတ်ဘော်တော့သူပါရကြတယ်အာတူလားသူရတယ်အခုလိုပဲဒီမှာဒီလိုလက်စွဲလေးတစ်ခုစိန်လက်စွဲလေးတစ်ခုပြီးတော့နောက်ပြတော့ခေါင်းမောင်းခေါင်းမောင်းမှာโอ้ตะเกือกกูรู้เนี่ยโหยูหว่าลงได้หมดซีเนี่ยลงได้กองๆไม่ได้อะเมเนี่ยดูปองล่ะเออบาๆพี่รอตู้ลงก็เลยอกูอ่ะไอ้หลูမျိုးตู้เนี่ยแฟนเนี่ยซัพพลายผิดขึ้นมาเลยဆိုလို့อกูก็ลงไปอ่ะผิดขึ้นเนาะไอ้ว่าเลยเซ็นทรัลมาคอฟฟี่ไซน์เนี่ยชื่อเลยเซ็นทรัลคอฟฟี่ไซน์ไอ้คอฟฟี่ไซน์มาอกูก็กูเนี่ยกูไห้เนี่ยคอฟฟี่ตอดๆล่ะเออแล้วตู้แฟนเนี่ยกูโฟนเสร็จอ่ะกูไห้อยู่ซัพพลายลงไปจริงลูกปั้นซี้นี่เนาะบงลงนี่เนาะไอ้ลงไปจริงลูกကန္နာစောက်နေတယ်တော့တဲ့ဆိုတော့ဖုန်းဆက်တော့အဟိုင်းကိုကမတော်ခိုင်းနေသူကပြန်တော့မလုပ်နေတာတော်ခိုင်းလို့မင်းအဲသူမင်းမြန်ပြီးအပြင်ထွက်တော့မှအဲ surprise ဥစ္စာလက်ရှိတယ် movie တင်ထားတယ်အပြင်တော့မှသူ fan တွေ surprise လုပ်ပေးတာအဲအဲ့တော့သူလည်းကျွန်တော်များရတယ်အဲအဲ့တော့သူလက်ရတော့ကိုလုပ်ပေးရလေအခုလက်ရတော့သူလုပ်ပေးရတော့မထင်တာဘူးလေအဲသူနဲ့ဆက်ဆက်မရှိဘူးမရှိတော့သူ fan တွေနဲ့ကိုနဲ့ဆက်ဆက်ရှိတယ်သူကကို fan တွေနဲ့ဆက်ဆက်မရှိဘူးမရှိတဲ့ကမှာအမေသူကအမေကြိုးစင်စီမံနေတာကိုတောင်ပို့စိုးနေသေးတယ်သူအမနီယာအမချူနေစီမှပြီးတော့ကျူးသူ့ကျူးရောက်နေတာဟိုကတော့မရောက်တာသူအဲ့မှာကျူရီရောက်ပြီးတော့သူကကော်ပီပဲတောက်ပြီးတော့ထိုင်းနေတာမုံမုံနဲ့တော့လေအခုပြောလိုက်သေးတယ်ငါဘာလို့ကူရောပါလဲတော့မရတော့ဘူးပြောဖို့ကောင်းပါလေမနီယာအဲ့ကြောင့်ဒီနေ့ကမနိုးတော့မနိုးခုနကမနိုးတာညာနေနိုင်ပြောလိုက်အများကြီးများကြီးပါပြီးတော့တော့အဲ့လုတ်ပြီးရဲ့လူတွေကဒီရမဟုတ်ဘူးလေမန်လေးကလည်းပါအများကြီးပဲမနီယာဗီဒီယိုကိုခေါ်ကြတော့အများကြီးတက်လာကြတယ်နေရာနဲ့နေရာနဲ့ဟောနေရာနဲ့အဲ့လိုအဲ့လိုတနိုင်ငံလုံးကအဲ့လိုဖြစ်နေအခုပါနော်ဟိုပါလေမန်လေးဘက်ကလည်းပါတယ်နေဟိုအောက်ပိုင်းဘက်ကလည်းပါအခုပါတယ်အများကြီးပဲဟောဟိုအဓိကတော့ we left the mozan moen တို့ဒီ KDF မှာတောင်းစင်တို့ပါတော့အဲ့ပြီးတော့ပြတော့ကျွန်내မိဟိုကျွန်တော်အားပေးရပေးတဲ့ကိုဦးတို့ဟိုလက်ရှိပါဟိုကျွန်တော်ဒီလိုခက်ခဲနေကြတဲ့မှာမိသားစုဝင်တယောက်လို့ကူညီပေးတဲ့အတွက်ကျွန်တော်ဒီကျေးဇူးကိုကျွန်တော်မမေ့ပါဘူး။နောက်ကြလို့ရှိရင်လည်းဘယ်လိုပြန်ဆက်မလဲ။အမှုပညာနဲ့ဘယ်လိုပြန်ဆက်မလဲကျွန်တော်အမြဲတမ်းတွေးပါရဲ့။အဲ့ဒါတွေးပါပြီးတော့အားလုံးတပင်ကြီးတဲ့ပိတ်သက်လည်းဒီတဲ့မှာတိုးပေးပါစေ။များလာပါစေပေါ့နော်။အခုဟိုကျွန်တော်တို့မြန်မာကဒီ online system နဲ့ရအောင်လုပ်နေရတာဖြစ်တဲ့အတွက်ဒီမှာမူတည်ပြီးတော့ဒီတော့တပင်ကိုမကြည့်ချင်ဘူးဆိုပေမဲ့လည်းအခုကျွန်တော်တို့စောင့်ဝင်နေရေးထောက်ပံ့တဲ့အနေနဲ့လုပ်ပေးရတဲ့ကဏ္ဍလေးဖြစ်တဲ့အတွက်ကုသိုလ်ရတဲ့အနေနဲ့ကြည့်ပေးလိုက်ပါလိုလိုက်လေးပေးတာလေကွန်မလေးပေးအားတက်အောင်ပေါ့နော်ဒါ free ပါပဲအဲ့ဒီတော့ကျွန်တော်အများကြီးဟိုပိတ်သက်တွေလည်းအနေကင်းပေးရှင်းပြီးတော့ဒီကက်ဆူရေလွတ်ပါသေးတယ်ဆိုတော့ပါတယ်